စတိုရီလိုင်းကနေကြိုဆိုလိုက်ပါတယ်ကလေးလေးတို့ရေဒီနေ့တီထူပြပြပေးမဲ့ပုံမြင်လေးကတော့ကလေးလေးတို့အတွက်အရန်ခိုးတံပြီးသင်ခန်းစာတစ်ခုရစေမဲ့ပုံမြင်လေးပဲဖြစ်ပါတယ်နော်ပုံမြင်လေးရဲ့ခေါင်းစဉ်ကတော့ရွှေဥဥတဲ့ငန်းနဲ့ဟောရှိတုန်းကရွာသားရဆိုတဲ့ရွာလေးတစ်ရွာမှာလေသမားကြီးတယောက်ရှိတဲ့လေသမားကြီးဟာတိတ်ကိုမှစင်းရဲရှာတယ်နေစရာအိမ်ကလည်းမိုးရွာရင်မိုးယိုတယ်စားစရာဆိုလို့လဲဘဝလင်းလင်းမစားရရှာဘူးခွဲ့ဒါပေမဲ့လေသမားကြီးမှာသူ့အရန်ရှိရတဲ့ငန်းဖြူလေးတစ်ကောင်ရှိတယ်လေသမားကြီးဟာသူစားစရာမရှိရင်တော့မှသူ့ရဲ့ငန်းဖြူလေးကိုတော့အမြဲတမ်းအစာကျွေးတယ်ဒီဥဆိုင်တယ်လေငန်းဖြူလေးရေငါမှမင်းမရှိတာကွာငါတို့နှစ်ယောက်အတူတူရုံးရကြတာပေါ့လို့လက်သမားကြီးကငန်းဖြူလေးကိုအမြဲတမ်းပြောလို့ရှိတဲ့တနေ့တော့မနက်ခင်းမှာတော့ထူးဆန်းတဲ့အရာတစ်ခုဖြစ်လာပါလေရောလက်သမားကြီးကငန်းဖြူလေးကိုသွားချိလိုက်တော့ငန်းဖြူလေးရဲ့ဘေးမှာဝင်းလန်းတောက်ပနေတဲ့ဥတလုံးကိုတွေးလိုက်ရတယ်လေလေသမားကြီးကလည်းဟာကြက်ဥလည်းမဟုတ်ငန်းဥလည်းမဟုတ်ပါလားဘာလို့အယောင်တွေကဝင်းလိုက်နေရလဲဆိုပြီးကောက်ယူကြည့်လိုက်တာပေါ့လက်ထဲကိုရောက်တော့မှလေသမားကြီးကတေချာကြည့်လိုက်ပြီးအိုးဒါရွှေစစ်ကြီးပါပဲဆိုပြီးရေရွတ်လိုက်တယ်လေဟုတ်ပါတယ်ကလေးလေးတို့ရေသူ့ရဲ့ငန်းဖြူလေးကတာမန်ဥမဟုတ်ပဲရွှေဥကြီးတစ်လုံးကိုဥပေးလိုက်တာပဲဖြစ်တယ်လေသမားကြီးကပျော်လုံးလုံးကခုန်နေလိုက်တယ်အဲ့ဒီနောက်မှာတော့ရွှေဥကိုမြို့ကိုယူသွားပြီးရောင်းလိုက်တဲ့အခါမှာတော့ပိုက်ဆံတွေအများကြီးရလာတာပေါ့အဲ့ဒီနေ့ကစားပြီးလေသမားကြီးလည်းထမင်းဝဝစားရတော့တာပေါ့အော်စရာကောင်းတာကတော့ငန်းဖြူလေးဟာနောက်ရက်တွေမှာလဲတနေ့ကိုရွှေဥတစ်လုံးမှန်မှန်ဥမေးနေတာပါပဲကွယ်ဝါနေ့တိုင်းရွှေဥတူရနေတော့လေသမားကြီးလဲတဖြည်းဖြည်းနဲ့ချမ်းသာလာတယ်လေကြည့်ပါဦးအရင်ကမိုးယိုခဲ့တဲ့တဲအိုလေးနေရာမှာအခုတော့ကြီးကျယ်ခမ်းနားတဲ့တိုက်အိမ်ကြီးဖြစ်လာခဲ့တယ်လေသမားကြီးကလည်းတထေးကြီးတယောက်ဖြစ်လာပြီးရွာထဲမှာသူကချမ်းသာဆုံးပဲပေါ့ဒါပေမဲ့ကလေးလေးတို့ရေလူဆိုတာကလေစင်ရဲတော့ကတော့မင်းစားရရင်တော်ပါပြီလို့တွေးတတ်ပေမဲ့ချမ်းသာလာတဲ့အခါမှာတော့စိတ်တွေကကြောင်းသွားတတ်ကြတယ်လေလေသမားကြီးကလည်းအဲ့ဒီလိုပဲပေါ့သူကရှိတာနဲ့မရောက်ရဲနိုင်တော့ဘူးလေတညမှာတော့လေသမားကြီးကအိတ်မပျော်ပဲသူတယောက်တည်းတွေးလိုက်တယ်သူ့အတွေးတွေကတော့တနေ့မှရွှေဥတူရဲရတာနင်းလို့နဲ့ငါကဒီထက်ပိုချမ်းသာချင်လားဒီထက်ပိုပြီးမြင်မြန်ရချင်လားတဲ့သူ့စိတ်ထဲမှာလောဘဆိုတဲ့အရာဆိုကြီးဝင်လာတာပေါ့ကလေးလေးတို့ရေသူကသူ့ကိုကျေးဇူးပြုတဲ့ငန်းဖြူလေးကိုမေတ္တာထားရမယ့်စားမကောင်းတဲ့အကြံတစ်ခုကိုတွေးမိလိုက်တယ်နေပါဦးဒီငန်းကနေ့တိုင်းရွှေဥဥပေးနေတာဆိုတော့သူ့ဘိုက်ထဲမှာရွှေဥတွေအများကြီးရှိမှသိကြတယ်ငါကဘာလို့တစ်နေ့တစ်လုံးစောင့်နေရမှာလဲသူ့ဘိုက်ကိုခွဲပြီးရွှေဥတွေအကုန်လုံးကိုတခါတည်းယူလိုက်ရင်ငါချက်ရှင်မဟာတထေးကြီးဖြစ်ပြီပေါ့အိုးကြောက်စရာကောင်းလိုက်တဲ့အတွေးပါလားကလေးလေးတို့ရဲ့လောဘစိတ်ကြောင့်လေသမားကြီးဟာအကြံစိုးတွေဝင်လာခဲ့ပြီလေနောက်ဆုံးမှာတော့လောဘစိတ်ဖြစ်နေတဲ့လေသမားကြီးဟာမလုံတဲ့မလုံထိုက်တဲ့အလုပ်ကိုလုံလိုက်ပါတော့တယ်တနာစရာကောင်းတဲ့ငန်းဖြူလေးကိုဖမ်းဟိုက်ကိုခွဲပြီးရွှေဥတွေကိုလိုက်ရှာတာပေါ့ကလေးလေးတို့ရေဟိုက်ကိုခွဲပြီးကြည့်လိုက်တဲ့အခါမှာဘာတွေတွေ့မယ်ထင်လဲဟုတ်ပါတယ်ကလေးလေးတို့ရေငန်းဖြူလေးရဲ့ဖိုက်ထဲမှာရွှေဥဆိုလို့
တလုံးမှမရှိပါဘူးတာမန်ငန်းနေလိုပဲအသားတွေသွေးတွေပဲရှိတာပါလယ်သမားကြီးထင်သလိုရွှေဥတွေအပုံလိုက်မရှိပါဘူးလေအခုတော့လယ်သမားကြီးဟာနေ့တိုင်းရနေတဲ့အခွင့်အရေးတွေလည်းဆုံးရှုံးသွားပြီအရေးကြီးဆုံးကတော့သူ့အပေါ်သစ္စာရှိပြီးကျေးဇူးပြုခဲ့တဲ့ငန်းဖြူလေးလည်းတည်ဆုံးသွားခဲ့ရပြီလေအဲ့ဒီချိန်ကျမှလယ်သမားကြီးကလည်းနောင်တကြီးစွာနဲ့ငိုကြွေးနေတော့တယ်အမလေးငါမားလေချင်းငါလောဘကြီးမိလို့ရှိရလေးပါပုံခဲ့ပြီငါကျေးဇူးရှင်လဲတည်သွားခဲ့ပြီငါလောဘကငါ့ကိုဒုက္ခပေးပြီလို့အော်ဟစ်ငိုကြွေးနေပေမဲ့အရာအလုံးကနောက်ကျသွားပါပြီကွယ်ကလေးလေးတို့ရေဒီပုံမြင်လေးကဘာသင်ခန်းစာတွေရလဲဆိုတော့လောဘကြီးရင်အိပ်ပေါက်နဲ့ဖားကောက်တယ်လို့ပဲပေါ့လိုချင်စိတ်လွန်ကဲရင်ရှိတာလေးပါပုံသွားတတ်တယ်ရောက်ရဲချင်းသည်ချမ်းသာခြင်းမှာဆိုပြီးကိုယ်မှရှိတဲ့အရာလေးနဲ့ကျင့်တတ်တတ်ဖို့လိုတယ်နော်တဖြည်းဖြည်းချင်းကြိုးစားရမယ်ချက်ချင်းကြီးချမ်းသာခြင်းလို့မရဘူးနော်ကလေးလေးတို့ရေကလေးလေးတို့လည်းလယ်သမားကြီးလို့လောဘမကြီးပဲရိုးရိုးသားသားကြိုးစားတဲ့ကလေးလေးဖြစ်ပါစေလို့ဆုတောင်းပေးရင်တီတီထူးကဒီပုံမြင်လေးကိုဒီကုန်းချုပ်လိုက်တယ်နော်ဝေါကဲကလေးလေးတို့ဘဝမှာလည်းရိုးသားကြိုးစားပြီးအောင်မြင်တဲ့ကလေးလေးတွေဖြစ်ပါစေလို့တီတီထူးကဆုတောင်းပေးလိုက်တယ်နော်တီတီထူးပြောပြပေးတဲ့ပုံမြင်လေးတွေကိုသဘောကျတယ်ဆိုရင်တီတီထူး Storyline Channel လေးကို Like and Subscribe လေးလုပ်ခဲ့ပေးပါဦးနော်ကလေးလေးတို့တွေပျော်ရွှင်စရာနေ့လေးတစ်နေ့ဖြစ်ပါစေနော်အားလုံးပဲတက်တာပါ